केवा ဒီမှာကျွန်တော်တို့ပုံလေးတွေအကုန်ရောင်းနေပါပြီဆိုတော့ကျွန်တော်တို့ပြင်ဆင်ထားတဲ့ကလာအတိုင်းပဲပြီးကျွန်တော်အပေါ်မှာခင်ဆိုရက်ဒီလိုဂိုစလုံးလေးလည်းပါတယ်ဗောနောကျွန်တော်တို့အရှယ်ပိုင်းတွေကိုအသုံးပြုပြီးတော့ကျွန်တော်ရဲ့ပုံတွေကို ကျွန်တော်တို့ဒီတခါ action byte မျိုးအသုံးပြုပြီးတော့ကျွန်တော်ရဲ့ပုံတွေကိုဘယ်လိုပြင်ဆင်ရမလဲဆိုတဲ့အပိုင်းလေးပြပြပေးဒီ action byte အသုံးပြုတာကျွန်တော်တို့အတွက်အသုံးဝင်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ပုံတွေပြင်တဲ့ခါမှာပုံတွေများလာရင်ကျွန်တော်တို့ဒီ read log ရတာနည်းနည်းလေးညင်းဝေသွားတဲ့အပိုင်းလေးဖြစ်လာနိုင်ပါတယ်။ဆိုတော့ဒီလိုအနေအထားမျိုးပြီးရင်ကျွန်တော်တို့ပုံတွေကိုအမြန်လိုချင်တဲ့ခါမျိုးမှာဒီ action byte နေနဲ့ကျွန်တော်အသုံးပြုပြီးတော့ပုံတွေကိုဆက်ကပိုင်းတွင်ပြောင်းပြေးလို့ရပါတယ်။တော်တော်မိုက်တာပေါ့နော်။ဆိုတော့ အခုက <anto> ျွန er ်တေ e ာ်တို့ဒီ action file ရဲ့သဘောတရားလေးကျွန်တော်ပြပြပေးချင်ပါသေးတယ်။ action file ကကျတော့ပထမဆုံးဒီပုံကိုကျွန်တော်တို့ကဒီ asan အနေနဲ့ကျွန်တော်ပြင်ဆင်ပြရမှာပေါ့နော်။ပြင်ဆင်ပြီးတော့ record နေယူခဲ့မယ်။ယူခဲ့ပြီးရင် channel ပုံလေးကိုကျွန်တော်တို့ဒီ record လေးကိုဖွင့်ပြီးတော့အဲတောက်ချောက်အဲလောက်ခိုင်းပါပေါ့နော်။ဒီ action file နဲ့ကျွန်တော်တို့လောက်ခိုင်းပါဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့စပြီးလေ့လာကြည့်ပါမယ်။ပထမဆုံးဒီပုံကျွန်တော်ဖွင့်ထားရပါပေါ့နော်။ကျွန်တော်တို့ဒီ action file ကိုအသုံးပြုရမှာမို့ဆိုရင်ဒီ window r ကိုတစ်ချက်သွားပါမယ်။ပြီးရင်ကျွန်တော်တို့ဒီမှာ action ကိုရွေးချယ်ပေးရပါမယ်။ကျွန်တော် shortcut အနေနဲ့ order of name ကိုနေပြလဲ copy လို့ရပါတယ်ဆိုတော့ကျွန်တော် action လေးကိုရေးလိုက်ပါပြီဆိုတော့ဒီမှာကျွန်တော် action box လေးကြာလာပါပြီဒီတက်မှာဆိုရင်ကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်တို့အသွုပ်မြုပ်မဲ့ action file တစ်ခုကိုကျွန်တော်တိဆောက်ပေးရပါမယ်ဆိုတော့ဒီမှာ create action လေးကိုကျွန်တော်တစ်ချက်နေလိုက်ပါမယ်ပြီးရင်ကျွန်တော်တို့အဲဒီမှာ name ကျွန်တော်သတ်မှတ်ပေးရမှာเนาะအဒီပုံလေးရဲ့အအကြောင်းအရာလေးတန်းကျွန်တော်ရေးခဲ့ပါမို့เนาะခင်ဆိုပြီးတော့ကျွန်တော်နာမည်ပေးကြပါမယ်โอเคပါပြီးရင်ကျွန်တော်ဒီမှာ record ကိုနေလိုက်ပါ ဆိုတော့ကျွန်တော်တို့ recording လိုက်တာနဲ့တပြိုင်နဲ့ဒီမှာ camera record လို့ပုံသမျိုးလေးအနီလေးနဲ့စပြီးမှတ်ပါပြီ။ကျွန်တော်လှုပ်ဆောင်တာမှန်သမျှတစ်စင်ချင်းစီကိုသူက live ပြီးတော့မှတ်ပေးထားပါမှာမ။ဆိုတော့ဒီပုံလေးကိုကျွန်တော်တို့ပထမဆုံးအနေနဲ့ color လေးတွေပြင်ပေးပါမယ်။ကျွန်တော်တို့ image တစ်ချက်သွားမယ်ပြီးရင်ကျွန်တော် adjustment ပေါ့နော်။အဲပြီးရင်ကျွန်တော်တို့ vibrant တစ်ချက်သွားပါမယ်။အဲဒီမှာကျွန်တော်တို့ vibrant လေးဖြော့ပေးလိုက်ပါမယ်။ကျွန်တော်ဒီ color လေးကိုအချောက်ပက်လေးကျွန်တော်ထွားမယ်ပေါ့နော်။နေဖြော့ပေးလိုက်ပါမယ်။ပြီးရင်ကျွန်တော် okay ပေးလိုက်ပါပြီ။ဒီမှာကျွန်တော်တို့ vibrant ဆိုပြီးတော့တစ်ခုတို့လာပါရတယ်။အခုကျွန်တော် vibrant လောက်ဆောင်လို့ဒီမှာလိုက်ပြီးတော့မှတ်တာပါเนาะပြီးရင်ကျွန်တော် image adjustment ပြီးရင်ကျွန်တော်တို့ photo filter လေးကျွန်တော်တစ်ချက်ဖွင့်လိုက်ပါမယ်အဲပြီးရင်ကျွန်တော်တို့ဒီမှာ dance line နဲ့တင်မယ်เนาะဒီအနေထားကိုကျွန်တော်သတ်မှတ်ခဲ့လိုက်ပါပြီပြီးရင်ကျွန်တော် okay ပေးလိုက်ပါပြီဒီမှာတော့ကျွန်တော်တို့အလိုအလျောက်ရတဲ့ photo filter ကိုလိုက်ပြီးမှတ်တယ်ပေါ့เนาะနောက်တစ်ခါကျွန်တော်တစ်ခုလိုက်ပြီးလေ့ကြည့်ပါမယ် image adjustment ပြီးရင်ကျွန်တော်တို့ shadow and highlight ပေါ့เนาะအဲဒီမှာကျွန်တော်တို့ shadow လေးကိုကျွန်တော်နည်းနည်းပြန်ဆ့မှာ ပြန်ကျွန်တော် highlight လေးနည <laughs> so, ်းနည်းရှော့ပေးမယ်ဒီနေထားတော့ကျွန်တော်သတ်မှတ်လိုက်ပါပြီပြီးရင်ကျွန်တော် okay ပေးလိုက်ပါပြီဆိုတော့ဒီမှာကျွန်တော်ပြင်ဆင်ခဲ့တဲ့ဟာဓာတ်ပုံ filter share and highlight เนาะဒီမှာပြင်ဆင်ခဲ့ပြီနောက်တစ်ခုကျွန်တော် light ပြီးတော့ပြင်ကြည့်ပါဦးမယ် hue and saturation ပေါ့เนาะ okay ပါကျွန်တော်နည်းနည်းပြင်ကြည့်ပါမယ်ဒီလိုလေးကျွန်တော် she design ဆန်ဆန်လ okay ေးလ so, ုပ်ခက်ပါတော့နော်။ color 66လေးโอเคပါ။အဲဒီမှာကျွန်တော် hue and saturation လိုက်မှတ်တယ်နော်။ပြီးရင်ကျွန်တော်ဒီပုံလေးကို cropping ဖြတ်မယ်။ crop tool ယူလိုက်မယ်။ပြီးရင်ကျွန်တော်ဒီမှာ width resolution ယူမယ်။၄လက်မ၆လက်မ size resolution 300နဲ့ပေါ့နော်။ကျွန်တော် size ဖြတ်လိုက်ပါပြီ။ဒီကောင်းလေးကျွန်တော်အောက်လေးနဲ့တွက်လိုက်ပါမယ်။ပြီးကျွန်တော်တို့တက်မှတ်လိုက်မယ်ပေါ့နော်။အနားကိုခေါက်လိုက်ပါပြီ။ဆိုတော့ဒီမှာ crop tool လေးလိုက်မှတ်တယ်ပေါ့နော်။ အဲ့လေကျွန်တော်စာလေးရိုက်ခဲ့အောင်မခင်ဆိုပြီးတော့အဲကျွန်တော် type 2လေးယူလိုက်ပါပြီပြီးရင်ကျွန်တော်ဒီမှာ font size ယူပါမယ်โอเคဒါတော့ကျွန်တော်ခင်လို့ရေးခဲ့လိုက်ပါပြီပြီးတော့ module လေးတစ်ချက်ယူပါမယ်ပြီးရင်ကျွန်တော်ဒီကောင်းလေးကိုနည်းနည်းလေးသိပေးပါမယ်ဒီဘက်တောင်းလေးကျွန်တော်ထားလိုက်မယ်เนาะဆိုတော့ကျွန်တော်တို့ အဲစိတ်ကြိုက်ပြင်ဆင်ခဲ့ရင်ပြီးရင်ကျွန်တော်တို့ဒီမှာ logo အနေထားလဲ def အနေနဲ့ထည့်ခဲ့လိုက်ပြီเนาะပြီးရင်ကျွန်တော်ဒီပုံလေးကိုဆေးလိုက်ပါမယ် control shift s okay ကျွန်တော်တို့ဒီ desktop ပေါ်သွားဆေးပါမယ် desktop ပေါ် new browser six ကိုကျွန်တော်ရွေးထည့်ခဲ့ပါပြီပြီးရင်ကျွန်တော်ဒီမှာ jpeg နဲ့ဆေးပါမယ် jpeg ကိုကျွန်တော်ရွေးလိုက်ပါပြီပြီးကျွန်တော် save လုပ်လိုက်ပါပြီ okay ပြီးလိုက်ပါပြီဆိုတော့ဒီမှာကျွန်တော်လောက်ဆောင်ခဲ့တာအကုန် like မတ်နေပါတော့เนาะပထမဆုံးကျွန်တော် vibe band ထုံးတယ် photo filter ထုံးတယ်ပြီးကျွန်တော် share နဲ့ highlight ထုံးတယ် power saturation သုံးတယ် crop 2သုံးတယ်အဲဒီတက်လေယာသုံးတယ်ပေါ့နော်ပြီးကျွန်တော်တို့အဲဒီ transform current layer ပေါ့နော်သုံးလိုက်တယ်ပြီးကျွန်တော်တို့အဲဒီ save ကိုကျွန်တော်သုံးလိုက်ပါတယ်โอเคဒါကျွန်တော်တို့အစစ်နေအကုန်ပြီးပါပါဘီဒီကောင်းလေးကျွန်တော် stop ပြန်နေလိုက်ပါဘီဆိုတော့ကျွန်တော်ဒီပုံလေးကို desktop မှာရှိရယ် new bora system မှာ save ကြတာပေါ့နော်ကျွန်တော်သွားကြည့်ပါမယ်โอเคဒီမှာကျွန်တော်တို့ save ခဲ့လိုက်တဲ့ပုံလေးပေါ့နော်โอเคပါနောက်တဲ့ပုံကိုသွားပြီးတော့ပြင်ကြည့်ပါမယ် အဲဒီဒီဘုံကျွန်တော်အစာလေးအတိုင်းအရှင်နေပဲသုံးတော့မှာပေါ့နော်။ကျွန်တော်ထိတ်ကနေသွားလိုက်ပြီးပြီးကျွန်တော်ဒီမှာကျွန်တော်ဖန်တီးခဲ့တဲ့ခင်ဆိုတဲ့အဲဒီအရှင်ဘိုင်လေးကိုယူလိုက်မယ်။ယူပြီးတော့ဒီမှာ play cloud လေးကိုနှိပ်လိုက်မယ်နော်။ဒီအတိုင်းလှုပ်လှုပ်မယ်။နောက်ဆုံးကျွန်တော်တို့ပုံဆစ်ရတဲ့အထိဒီအတိုင်းလှဆောင်းသွားမှဖြစ်ပါတယ်။ Okay ဗျာ။ဒါဆိုကျွန်တော်တို့ရဲ့ပုံလေးကပြီးသွားပါပြီ။ကျွန်တော်တို့နောက်ဆုံးဆစ်ခဲ့တဲ့နေရာရောက်လာလို့ကျွန်တော်သွားကြည့်မယ်ပေါ့နော်။ Desktop on new run set Okay ဒီမှာရောက်နေပါပြီ။ဒါဆိုကျွန်တော်တို့ အဲဒါကြတော့တဘုံချင်းစီမှာသွားပြီးတော့ action file နဲ့ကျွန်တော်အလုပ်လုပ်တာပေါ့နော်ဒီလိုမလုပ်ဘူးကျွန်တော်တို့ folder ထဲမှာရှိတဲ့ပုံတွေအကုန်လုံးလှုပ်ချင်တယ်ဥပမာကျွန်တော်တို့ folder မှာပုံ90ရှိတယ်ရှိတဲ့ပုံတွေအများကြီးရှိတယ်ဒါမျိုးတစ်ခါလေကျွန်တော်တို့ဒီ action file နဲ့လွှတ်ထားပေးခြင်းနဲ့ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်စက်ပြောပေးကြပါမယ်ဆိုတော့ file ကိုတစ်ချက်သွားပါမယ်ပြီးကျွန်တော်တို့ automate ကိုတစ်ချက်သွားပါမယ်ပြီးကျွန်တော် bus ကိုသွားပါမယ် okay ဒီမှာဆိုကျွန်တော်တို့ action ကိုရွေးချယ်ပေးရမှာပေါ့နော်ဒီမှာကျွန်တော်တို့အခုလောက်ထားတာ action file တစ်ခုတည်းရှိတာ cam ဆိုရက် action file နေပါတော့ဒါလေးပဲကျွန်တော်ရွေးချယ်ပေးပါမယ်ပြီးရင်ကျွန်တော်တို့ soap ကိုရွေးချယ်ပေးရမှာပေါ့နော်အဲဒီမှာဆိုကျွန်တော်တို့ open file open file ဆိုကျွန်တော်တို့ဒီ photoshop ထဲမှာထည့်ထားတဲ့ပုံလေးတွေကိုပဲတွေ့ရလောက်ဆောင်ပေးပါမှာပေါ့နော် photoshop ထဲမှာ၅ပုံထည့်ထားမှာဆိုရင်ဒီ၅ပုံသလုံးတွေ့ရလောက်ဆောင်ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ folder တွေကတော့မှာဖြစ်တဲ့ folder ကိုရွေးချယ်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ choose ကိုတစ်ချက်ရွေးလိုက်ပါမယ်ကျွန်တော်တို့ location စီကိုခေါ်သွားမှာပေါ့နော် ကျွန်တော်တို့ဒီ desktop ပေါ်က new bora 7နဲ့လို့သွားပါမယ်။ပြီးရင်ကျွန်တော်တို့ slab folder ကိုတစ်ချက်ယူလိုက်ပါမယ်။ပြီးရင်ကျွန်တော်တို့ okay ကိုတစ်ချက်နှိပ်လိုက်ပါမယ်။တူပါတူစပြီးလွှတ်ဆောင်နေပါပြီ။ကျွန်တော်တို့ငွေထုတ်ထိုင်ပြီးတော့ဆောက်ရုံပါမယ်။ โอเคဒါဆ okay, uh, okay, so, ိ yo, ုကျွန်တော်တို့အဲဒီ for nine မှာရှိတဲ့ပုံတွေအကုန်လုံးကိုတัวပြင်ဆင်ပြေးပြီးသွားပါပြီကျွန်တော်တို့ location သတ်မှတ်ထားတဲ့နေရာရောက်မြောက်သွားကြည့်ပါမယ်အ newora set ထဲပေါ့เนาะโอเคပါဒီမှာကျွန်တော်တို့ပုံလေးတွေအကုန်ရောက်နေပါပြီဆိုတော့ကျွန်တော်တို့ပြင်ဆင်ထားတဲ့ color အတိုင်းပဲပြီးကျွန်တော်ပုံမှာ kin ဆိုရက်ဒီ logo စလုံးလေးလည်းပါတယ်ပေါ့เนาะကျွန်တော်တို့ alpha nine မျိုးအသုံးပြုပြီးတော့ကျွန်တော်ရဲ့ပုံတွေကို အဲဒီကလာပင်းစင်တဲ့အပိုင်းတွေလိုဂိုထည့်တဲ့အပိုင်းတွေ crop in ဖြတ်တဲ့အပိုင်းတွေပေါ့နော်ဒါတွေကျွန်တော်တို့စက္ကန့်ပိုင်းအတွင်းအမိနစ်ပိုင်းအတွင်းဘယ်လိုလော့ဆောင်အောင်မယ်ဆိုတော့အပိုင်းတွေကိုလိလိုက်ခဲ့ပြီဖြစ်ပါတယ်